အခုပြပြမယ့်ကျမ်းစာကတော့အိဇဲမှာချက်တစ်ခုကိုအလွယ်ကူဆုံးနဲ့အမြန်ဆုံးဆွဲလို့ရမယ့်နည်းလမ်းလေးကိုပြပြမှာဖြစ်ပါတယ်။ဒါဆိုတော့ကိုဆွဲမဲ့ဒီ data ကိုဆက်လက်မှတ်မယ်။ keyboard ကနေပြီးတော့ alter နဲ့ f1 နဲ့ကိုနှိပ်လိုက်မယ်။ဒါဆိုရင်တော့ checkbox တစ်ခုကဒီ check တစ်ခုက auto ကျလာပါပြီ။ဒီဥစ္စာကိုကိုကဒီမှာ color တွေပြင်မယ်၊ချိန်မယ်အဲ့လိုဆက်လုပ်ကြည့်ပါမယ်။ဒါဆိုတော့ဒီနေရာလေးမှာ label တက်ရှင်နေဆိုရင်တစ်ချက်ထောက်မယ်။ပြီးတော့ဒီမှာဒီကိုနှိပ်မယ်။ဒီနေရာနေပြီး data label ကိုတစ်ချက်အမှန်တရှင်းလိုက်မယ်။ပြီးပြီဆိုရင်ဒီကိုသွားမယ်။ဒါပေမဲ့ဒီ label ကို inside inside ဆိုတော့ဒီနေရာမှာလိုချင်တာမှာဒါဆိုတော့နောက်ထပ် move option ထပ်နိုင်မယ်ပြီးဆိုဒီ test ဒါစေးအခုဆိုဒီမှာဒီလို4000ကွက်လေးဖြစ်သွားပြီဒါဆိုရင် test box လေးလို့ခေါ်ပါတယ်ဒီ test box ကိုဒီ test box ကိုတစ်ချက်လှည့်မယ်ဒါဆိုရင် test option ဝင်မယ်ပြီးတော့ဒီကိုသွားမယ်ဒီကနေပြီးတော့ဒီနေရာမှာဒီ test box ရဲ့ degree ကို60 degree လှည့်မယ်ပြီးဆိုရင်တော့ဒီလိုလဲသွားပြီဒါဆိုရင်နှစ်တရာပေါ်ရောက်နေတဲ့ဒီကောင်လေးကိုဒီနေရာထပ်ပြီးတော့ ABC ဆိုပြီးပုံစံလေးစီလိုက်မယ်ဒါဆိုရင်တော့ဒီလိုဖြစ်သွားပြီပြီးဆိုဒီကိုထောက်မယ်ဒီကနေပြီးတော့ font size ကိုကြီးမယ်ဒါဆိုရင် font color ချိန်မယ်ကိုဘိုးတင်ညာဆိုတော့တင်လို့ရမယ်။ဒါဆိုရင်ဖောင်းဆိုင်ကိုအခုကြီးလိုက်ပြီးကြီးပြီးတော့ဒီညာမှာဒီကောင်ဒီတိုင်နေကြတော့ကတ်ဝစ်ဒီ series option မှာဒီကောင်ကြတော့ဒီမှာ25လောက်ပြင်လိုက်မယ်။ဒီမှာ25လောက်ပြင်လိုက်မယ်။ကတ်ဝစ်ဒီကတ်ဝစ်ဆိုတော့ဒီတိုင်ရဲ့အကျယ်ဖြစ်ပါတယ်။ဒီတိုင်အကျယ်ကိုကြတော့ဒီမှာ40လောက်ယူလိုက်မယ်။ဒါဆိုတော့အခုအနာခောက်လိုက်ပါမယ်။ဒါဆိုရင်တော့ဒီလိုလေးရပါပြီ။ဒါဆိုရင်ဒီကောင်နေမလို့ရင်ခဏပိတ်လိုက်လို့ရပြီ။ဒီကောင်တစ်ချက်ထားမယ်ဒီကောင် color ဖြစ်ချင်တယ်ဆိုတော့ right click ထောက်မယ်။ပြီးတော့ဒီမှာ fill ရနေပြီးတော့ကိုဘာအောင်လိုချင်တဲ့အကြောင်းကိုဒီမှာတစ်ချက်သွားဖြည့်လိုက်လို့ရတယ်။ဒါဆိုရင်ဒီကောင်တွေတစ်ချက်ဆက်လက်မှတ်မယ်။ဒီကောင် wire ထောက်ပြီးတော့ဒီလိုသွားမယ်။ဒီကနေပြီးတော့ဒီမှာဒါလေးနှိပ်လိုက်မယ်။ဒါဆိုရင်တော့ချက်တစ်ခုအမြန်ဆွဲလို့ရပါပြီ။ဒါဆိုရင်ဒီနေရာလေးမှာဒီနေရာလေးချက်ထောက်ပြီးတော့ဒီနေရာမှာခေါင်းစဉ်ပြင်လို့ရတယ်။ဒါဆိုရင်ဒီမှာဖောင့် color ပြင်လို့ရတယ်ဒီမှာဖောင့် color ဖောင့်အမဲရောက်ပြင်မယ်ပြီးတော့ဘိုးတင်လိုက်မယ်ဒါဆိုပြီးတော့ဒီမှာ size တွေပါတွေထပ်ပြီးပြင်လို့ရသေးတယ်ဒါဆိုရင်ဒီဘေးကကောင်းလို့လဲဒီလိုလုပ်မယ်ဒါဆိုရင်တော့အခုဆိုရင် Excel မှာ chart တစ်ခုကိုအလွယ်ကူဆုံးနဲ့အမြန်ဆုံးဆွဲလို့ရပြီဖြစ်ပါတယ်အခုပြပြတဲ့အကြောင်းအရာတွေက Excel မှာအမြန်ဆုံးနဲ့အလွယ်ကူဆုံး chart ဆွဲနည်းဖြစ်ပါတယ်